မဲခင်ပြောင်းစုနယူးယောက်မြို့မှာတော့ဆောင်းတွဲအမှုပညာပြပွဲအချိန်ရောက်လာတဲ့အတွက်တန်မိုးကြီးအမှုပညာပစ္စည်းတွေအရောင်းဝယ်လုပ်တဲ့လေလံပွဲတွေစတင်နေပါပြီ။ဒီလိုကမ္ဘာပေါ်မှာခေတ်စားနေတဲ့သတင်းတွေကိုတော့ Pop Culture စီးရီးမှာမဲသနာကျော်ကပြောပြပေးပါလိမ့်မယ်ရှင်။ကျန်းသာကြွယ်ဝတဲ့အမှုပညာချစ်သူအမှုပညာပစ္စည်းစုဆောင်သူတွေအနေနဲ့တော့အခုချိန်ကအချိန်ကောင်းပါပဲ။ညိုရမြို့မှာဆောင်းတဲ့အမှုပညာပြပွဲရာသီရောက်လာပါပြီ။တမိုးချီအမှုပညာပစ္စည်းတွေအရောင်းဝယ်လုပ်တဲ့ဆိုသဘီနဲ့ခရစ်စတီကုမ္ပဏီတွေကလေးလံပြပွဲနှစ်ခုလုံးမှာတော့ကမ္ဘာကျော်အမှုပညာရှင်ကြီးတွေဖြစ်တဲ့ပီကာဆို၊မိုနေ၊ရော့သို၊ဟော့ကနေနဲ့ဂျီယာကော်မတီတို့ရဲ့ဗဂျီပပူအမှုပညာလက်ရာကြောင့်ပြသနေပါရဲ့။ဆိုသဘီအမှုပညာပြပွဲမှာဂျူးနယ်အမေရိကန်ဗဂျီဆရာMark Rothu ရဲ့အထင်ကြီးပါကြီးကားဖြစ်တဲ့ Blue Over Red ကိုတွေ့ရမှာပါ12 penny on canvas by him coming for the diamond collection is pretty ပကြီးဆရာ Mark Rothu ဟာအယောင်တောက်တောက်တွေနဲ့အယောင်အေးအေးလေးတွေကိုရော့ရှက်ပြီးတော့ဆွဲလိမ့်မရှိတာကြောင့်အခုပကြီးကားကတကယ့်ကိုရှာရှာပါပါသူ့ရဲ့လက်ရာတစ်မျိုးဖြစ်တယ်လို့ဆော်သဘီရဲ့ခေတ်ပြိုင်အမှုပညာဆိုင်ရာညိုရော့ယုံကြည်ကဲ Gregory Bailu ကပြောပါတယ်ပကြီးကားမှာအပြာရောင်ပန်းရောင်နဲ့လိမ္မော်ရောင်တောက်တောက်တွေကိုတုံးထားတာအတွက်ကိုရှာရှာပါပါလက်ရာပါအဲ့ဒီ blue over red ဆိုတဲ့ပကြီးကားကိုတော့ American dollar 25သန်းကနေ35သန်းအထိရနိုင်တယ်လို့ကြိုတွက်ဆခန့်မှန်းထားပါတယ်။ David Hockney ရေးဆွဲတဲ့ Picture of a Hollywood Swimming Pool Hollywood ရေကူးကန်ဘုံဆိုတဲ့ပကြီးကားကတော့ဒေါ်လာ6သန်းကနေ8သန်းအထိရဖို့ခန့်မှန်းထားရပါတယ်။ Sotheby's ရဲ့ခေတ်ပြိုင်အမှုပညာလက်ရာလေလံပွဲကို November 14ရက်နေ့မှာကျင်းပမှာပါ။ခန်းဆောင်မှုကိုအသားပေးဖော်ပြရေးဆွဲတဲ့ Impressionist နဲ့modern အမှုပညာလက်ရာလေလံအယောင်ပြပွဲကိုတော့ November 12ရက်နေ့မှာကျင်းပတာပါ။အဲ့ဒီထက်မှာတော့ impressionist ပကြီးလက်ရာတွေကိုစတင်ခဲ့တဲ့ပကြီးဆရာ Claude Monet ရဲ့လန်ဒန်မြို့ပကြီးကားတွေက Charing Cross Bridge ဆိုတဲ့ပကြီးကားကရောင်းရမယ်စီရင်ထိတ်ဆုံးမှရှိပါတယ်။အဲ့ဒီမှာတော့လန်ဒန်မြို့တော်ရဲ့မြူးနင်းကြားကသိမ့်မြစ်ပေါ်ကအလင်းရောင်ပြပြကျနေတာကို impressionist လက်ရာနဲ့ဆွဲထားတာပါ။ဆွဲဆောင်မှုရှိရဲ့တခဏတာလေးကိုညနေနှောင်းပိုင်းပုံဒီပကြီးကားကဖန်ဆားထားပါတယ်လို့ဆော်သဘီလေးလံကေဟာရဲ့အကြီးအကဲတူဖြစ်တဲ့ August RB ကပြောသွားပါတယ်။ခရစ်စတီလေလံကေဟာရဲ့အမှုပညာလေလံပွဲမှာတော့ Ed Rucha နဲ့ David Hockney တို့ရဲ့ကြော်ကြားရဲ့လက်ရာတွေကလေလံပွဲမှာဈေးအများဆုံးရမယ်လို့မျှော်လင့်ထားရပါတယ်။အပြအဝအယောင်နှမျိုးပဲတုံးထားပြီးတော့ Hunting the World Radio 2လို့နာမည်ပေးထားတဲ့ Rucha ရဲ့ပကြီးကားက American Dollar 10,000နဲ့40ကျားနဲ့ရောင်းရလိမ့်မယ်လို့ခန့်မှန်းထားရပါတယ်။ Hockney ရဲ့သူ့ချစ်သူဟောင်းဆိုတဲ့လူပုံပကြီးကားကတော့ဒေါ်လာ25သန်းကနေပြီးတော့45သန်းကျားမှာရောင်းထွက်မယ်လို့မှန်းထားကြပါတယ်။ခရစ်စတီကုမ္ပဏီရဲ့စီအေးလွန်နဲ့ခေတ်ပြိုင်အမှုပညာအယောင်ပြပွဲကိုနိုဝင်ဘာ13ရက်နေ့မှာကျင်းပမှာဖြစ်ပြီးတော့ impressionist နဲ့ modern အမှုပညာလေလံပြပွဲကိုတော့နိုဝင်ဘာ17ရက်နေ့မှာကျင်းပဖို့ရထားပါတယ်ရှင်။